အခုရှင်းပြမှာတော့ random color တွေကို QGIS မှာအသုံးပြုတဲ့အကြောင်းဖြစ်ပါတယ် QGIS မှာဆိုရင် random color ကတစ်ခုပဲရှိပါတယ်ဒီမှာကျွန်တော် symbology categorizeဒီ color ပဲရှိပါ random color ကျွန်တော်တို့တခြား random color တွေလုပ်ချင်တယ်ဆိုရင်ကိုယ့်အကူဖန်တီးရပါမယ် browser လုပ်လို့ရနိုင်တာက create new color ramp ဒီမှာ random color ဒီမှာကျွန်တော်ထည့်ရမှာဒါအရောင်3ညကနေ359 degree ပေါ့နော် survive ပတ်လည်တိုင်းရှိတယ်အနီရောင်က0ကစတယ်120 degree ချားမှာအစိမ်းရောင်ရှိမယ်နောက်ထပ်120 degree ချား240မှာအပြာရောင်ရှိမယ်เนาะကြားထဲမှာအဲ့ဒီအရောင်တွေရှိမယ် saturation ဆိုတာတော့ဒါအရောင်ဟိုပါ brightness ကိုပြတာပါ saturation 0ဆိုရင်အရောင်ကအရန်မိန်မဲ့တော့အမဲဖြစ်မယ်ပေါ့နော်ဒီမှာတော့ saturation က255ဒီပဲအမြင့်ဆုံးရှိပါတယ်နောက်တစ်ခါ value ဆိုတာကတော့ shade ကိုပြောတာပါ shade ဆိုတာအမဲရောင်ပါဝင်တော့ပေါ့နော်အဲ့တော့အမဲရောင်ပါဝင်တော့ပြောင်းပြန်ဆိုတော့အဖြူရောင်ပါဝင်တော့ပေါ့နော်အဲ့တော့တကယ်လို့0ဆိုရင်ကျွန်တော်တို့အမဲတွေပဲဖြစ်မယ်255ဆိုရင်တော့အမဲလုံးဝမပါဘူးလို့ဖြစ်မယ်အဲ့တော့ကျွန်တော်ဒီမှာအနီရောင်နားမှာကျွန်တော်ဖန်တီးချင်တယ်ဆိုရင်အနီရောင်နေနောက်5 degree လောက်အတွင်းမှာဒါဆိုအနီရောင်တွေပဲရှိမယ်ဒီကျွန်တော်တို့ plus 1 ခုလုပ်မလဲ20လုပ်မယ် gray ကိုလည်းကျွန်တော်နည်းနည်းထည့်သုံးမယ်ဆိုတော့ဒီလိုနည်းနဲ့ကျွန်တော်တို့ဖန်တီးလို့ရပါတယ်ဆိုတော့ဒီလိုဟာကိုကျွန်တော်တို့အကြံသုံးတဲ့လူဆိုရင်ထိထားမိမှာဖြစ်ပါတယ်အကြံမှာအရောင်ပေါ်အခြေခံပြီးတော့ random color တွေတော်တော်များများရှိပါတယ်ဆိုတော့ဒီ random color တွေကိုကျွန်တော်ဖန်တီးပေးထားပြီးသားဖြစ်ပါတယ် plugin တော့ QGIS ဝင်လိုက်မယ်နော် org ဆိုတော့အဲ့ဒီမှာကျွန်တော်တို့ hub မှာ style ကိုသွားမယ်ဒီမှာ color run ကိုယူပါအဲ့တော့ဒီမှာသူများတွေလုပ်ပေးတဲ့ color run တွေရှိပါတယ်ဒီထဲမှာ ArcGIS color run တွေကျွန်တော်ထည့်ပေးထားပါတယ်ဒီကနေ download ချရပါမယ်ဒါကို download ချလိုက်ပါမယ်အဲ့ကျွန်တော် download ချပြီးသားဖြစ်တဲ့အတွက်ဒီမှာတော့တစ်ခုထပ်ဝင်နေတယ်ဒီဟာကိုကျွန်တော်ဖြည့်ထားတာရှိပါတယ်ဒီမှာ XML file နဲ့ random color တွေကိုကြိုပြီးတော့လောက်ထားပြီးသားရှိပါတယ်ဆိုတော့ဒါကိုကျွန်တော် import လုပ်ရုံပါပဲဆိုတော့ layer setting ကိုသွားမယ် style manager ကိုသွားမယ်ကျွန်တော်ဒီမှာဖွင့်လာပြီ color run ထဲမှာကြည့်မယ်ဆိုရင်ကြည့်ဒါကျွန်တော်ရှိပြီးသား color run တွေမြင်ရမယ်ဆိုတော့ဒီဟာကိုကျွန်တော်တို့ import ကနေဝင်မယ် import file မျိုးစားနဲ့ဝင်မယ်ခုနကျွန်တော်ရဲ့ download ချတာဖြည့်ထားတဲ့ program မှာသွားပြီးတော့ရွေးပေးလိုက်ကျွန်တော်တို့လွယ်ကူသုံးခြင်း add to favorite မှာထည့်လို့ရတယ်ဆိုတော့ဒီတိုင်းပဲထည့်လိုက်မယ်ဒီမှာ color ramp tag တွေကိုပြင်လို့ရတယ်ပြင်ရင်ဒီတိုင်းပဲထားလိုက်မယ်အဲ့တော့ဒီမှာတစ်ခုချင်း install လုပ်လို့ရတယ်လို့ရှင်းပြအကုန်လုံး install လုပ်ရအဲ့တော့ကျွန်တော် select all importကျွန်တော်တို့မှာတချို့နာမည်တွေရှိနေလို့เนาะကျွန်တော်ပြတယ် yes to all လုပ်လိုက်မယ်ဒါဆိုကျွန်တော်တို့ ArcGIS random color ဒါတွေကျွန်တော်ဖန်တီးထားတာရှိပါတယ်အဲ့ဒါတွေသုံးလို့ရပါပြီ close အဲ့တော့ဒီမှာ color ဟိုမှာကြည့်အောင် color ramp မှာဆိုကြည့်အောင်ဒီမှာ ArcGIS color တွေဝင်နေပါပြီနော်ဒီနည်းနဲ့ ArcGIS color တွေကိုကျွန်တော် QGIS မှာသုံးလို့ရပါပြီကျေးဇူးတင်ပါတယ်